ကင်မရာမြင်ကွင်းကရုတ်တရက်ပြောင်းလဲသွားပြီးဖုန်းမျက်နှာပြင်ပေါ်မှာပင်ပန်းနှွမ်းနေနေတဲ့ကျမရဲ့မိဘနှစ်ပါးပေါ်လာခဲ့ပါတယ်မိမိကတော့ကျမကိုမြင်တာနဲ့မချိပြုံးလေးပြုံးပြရင်းသမီးနဲ့မနေ့ကသမီးကိုလိုက်ရှာဖို့မိမိတို့ကိုယ်တိုင်အပေါ်ထက်အောက်ထက်10ချိန်မကပြေးလွှားခဲ့ရတာဒါပေမဲ့သမီးပြောတဲ့တနေရာထဲမှာထက်ခါတလဲလဲပိတ်မိနေတဲ့အခြေအနေမျိုးတစ်ခုမှမကြုံခဲ့ရဘူးလို့စပြောပါတယ်ဒါတင်မကသေးပဲသမီးရဲ့ဖာကြီးကိုယ်တိုင်လည်းလေကားတွေရောလက်လေကားတွေပါသွားစစ်ကြည့်ပြီးဖြစ်လို့အားလုံးပုံမှန်အတိုင်းပဲလို့ဆိုပါတယ်မိမိကတန်ရောစင်တွေပြည့်နေသမီးအိမ်မရသေးလို့စိတ်ထဲမှာမကြေမနက်ဖြစ်နေမှန်းမိမိသိပါတယ်အခုချက်ချင်းအိမ်ပြန်လာခဲ့ပါမိမိအခုပဲတတိစာချုပ်ရေးပေးမယ်ရုံးဖွင့်တာနဲ့အိမ်ကြီးပေါက်ပြောင်းပေးမယ်ဟုတ်ပြီလားဆိုပြီးတရုတ်ဆောင်ကောင်းကောင်းနဲ့ချော့မော့ပြောဆိုနေတာကြောင့်ဘေးနာကဆွေမျိုးတွေအားလုံးကကျမကိုပဲအပြစ်တင်တယ်လို့ကြည့်နေကြပါတယ်ဒါပေမဲ့ကျမကတော့လုံးဝမထိတ်လန့်သွားတဲ့အပြင်အားတိုက်ရမောပြီးမျက်ရည်တွေထွက်လာတဲ့အထိရဲပြီးမှရက်လိုက်ပါတယ်ပြီးနောက်မိသားစုကယူလေးကိုမနေ့ကကျမအိမ်ပေါ်တက်သွားတဲ့လမ်းတစ်လျှောက်ကြုံတွေ့ခဲ့ရတဲ့ထူးဆန်းတဲ့ဖြစ်ပျက်တွေကိုတိတ်တဆိတ်ရိုက်ကူးထားတဲ့ဗီဒီယိုဖိုင်ပို့လိုက်ပါတယ်အဲ့ဒီဗီဒီယိုဟာစက္ကန့်မလတ်ညညတီးဖြတ်ခြင်းလုံးဝမရှိတဲ့တစ်ဆက်တည်းရိုက်ကူးထားတဲ့တက်တည်ဖြစ်လို့ခဏချင်းမှာပဲဂရုထဲမှာရုပ်ရုပ်သေးသေးဖြစ်သွားပြီးနှိစက်ထက်ဆိုတာတကယ်မရှိကြောင်းနဲ့အိမ်သားရောက်ခံနေတိုင်းအိမ်ကပျောက်ပျောက်သွားကြောင်းအားလုံးမြင်တွေ့သွားကြပါတယ်ဖုန်းတစ်ဖက်ချမ်းမှာလည်းစူညံတန်တွေငြိမ်ကျသွားပြီးကျမရဲ့မိဘနှစ်ပါးဟာအံ့ဩတုန်လှုပ်စွာနဲ့ပါဇက်အဟောင်းသားဖြစ်နေကြပါတော့တယ်အဲ့ဒီအချိန်မှာပဲကျမရဲ့တငယ်ချင်းမကရှေ့ထွက်လာပြီးနေပါလို့ဒါမျိုး AI ဗီဒီယိုတွေလုပ်ပြီးလူတိုင်းကိုလိန်ရတာလေအိမ်တလုံးရဖို့အတွက်နဲ့နေ့ရဲ့ပညာရက်ဆိုင်ရာဂုဏ်သိက္ခာကိုပါဆုံးလွတ်တော့မှာလားလို့ငိုယိုပြီးဆွဆွဲတော့တယ်ဒါကိုကြားတဲ့ဆွေမျိုးတွေကလည်းဗီဒီယိုက AI နဲ့လုပ်ထားတာမို့တကယ်စစ်လို့ဖြစ်နေတာလို့လိုက်ပြောကြပါတယ်ကျမကတော့အေးအေးဆေးဆေးပဲဗီဒီယိုကျွမ်းကျင်သူညီမလေးကိုတေချာစစ်ခိုင်းလိုက်တဲ့အခါမှာတော့ညီမလေးကမျက်နှာဖြူလျှော့သွားပြီးဒီထဲမှာ AI နဲ့လုပ်ထားတဲ့အမှတ်အသားလုံးဝမရှိဘူးအမရဲ့ဗီဒီယိုကပြုပြင်ထားတာမျိုးလုံးဝမရှိတဲ့စစ်အမှန်ပါလို့အားလုံးရှေ့မှာအတည်ပြုပေးလိုက်ပါတယ်ဖုန်းတစ်ဖက်ချမ်းကလူတွေအားလုံး AI မဟုတ်ဘူးဆိုရင်ဒါကဘယ်လိုဖြစ်နိုင်မှာလဲတကယ်ပဲတရေချောက်နေတာလား space လို့တနေရာထဲမှာပိတ်မိနေခြင်းဖြစ်နေတာလားလို့စတင်ကြောက်လန့်လာကြတဲ့အခါမှာကျမကလောကမှာဒီလိုမျိုးတွေမရှိပါဘူးဒါတွေအားလုံးကလူတွေဖန်တီးထားတဲ့လှည့်ကွက်တွေပဲလို့ထုတ်ဖော်ပြောလိုက်ပါတယ်အဖိုးကြီးကမျက်တောင်တစ်ခတ်အတွင်းနှစ်ဆက်ထက်ကနေပထမထက်ဖြစ်သွားဖို့ဆိုတာဘယ်လို့မှမဖြစ်နိုင်တာလို့ညင်းပေမဲ့ကျမကတော့ဒါကိုဘယ်သူတွေဘယ်လိုလုပ်ထားတယ်ဆိုတာသိသွားပြီဖြစ်ကြောင်းနဲ့သိချင်ရင်ကျမစီလိုက်လာခဲ့ကြဖို့ပြောလိုက်ပါတယ်နောက်ဆုံးမှာတော့သူတို့အားလုံးကျမပေးတဲ့ဒီနေရာအတိုင်းတညကိုငွေ2သိန်းကျော်ပေးရတဲ့ဟိုတယ်ရဲ့အကောင်းဆုံးမိုးမျှော်ခန်းကြီးကိုရောက်လာကြပြီးကျမရဲ့အမှန်တရားသိသွားပြီးခေါ်ထုတ်တော့မှာကိုမြင်လိုက်ရတဲ့အခါမှာတော့မိဘနှစ်ပါးဟာမနေ့ကလိုမဟုတ်ပဲအနေရခက်စွာနဲ့စိုးရိမ်တုန်လှုပ်နေကြပါတော့တယ်ဦးလေးကြီးကကျမကိုစိုးရိမ်တကြီးကြည့်နေတယ်ရှောင်ရွမ်းမင်းစီကိုငါတို့ရောက်လာတာနဲ့အားလုံးကိုနားလည်သွားပြီလို့မင်းပြောတယ်နော်မင်းငါတို့ကိုဒီဟိုတယ်အခန်းကိုပြဖို့ပဲခေါ်လာတာတော့မဟုတ်ပါဘူးနော်အဲ့ဒီတရေတိုင်းဆိုတာဘာလဲဆိုတာကိုမြန်မြန်ပြောပြပါဦးလို့သူကမေးတယ်သူတို့အားလုံးစိုးရိမ်တကြီးနဲ့ကျမကိုဝိုင်းကြည့်နေကြတဲ့ပုံကိုကြည့်ပြီးကျမပြုံးလိုက်မိတယ်ပြီးတော့အဖေနဲ့အမေဘက်ကိုလှည့်ပြီးအဖေနဲ့အမေအားလုံးကဘာတွေလဲဆိုတာအဖေတို့အတိဆုံးမဟုတ်ဘူးလားခုအဖေတို့ကိုယ်တိုင်ပဲလူတိုင်းကိုဖွင့်ပြောမလားဒါမှမဟုတ်ကျမကပဲပြောပြပေးရမလားလို့မေးလိုက်တယ်ကျမစကားကြောင့်တလောကလုံးတိတ်ဆိတ်သွားပြီးလူတိုင်းကအံ့ဩတကြီးနဲ့အဖေတို့ကိုဝိုင်းကြည့်ကြတယ်အဖေတို့မျက်နှာဖြူဖြော့သွားပေမဲ့အတင်းပြုံးပြနေတော့မဲရှောင်ရွမ်းမင်းပြောလေလေအဖေတို့ကိုရှုပ်လေလေပဲငါတို့ကမင်းရဲ့အရင်ခောက်မိဘတွေပဲဟာမင်းကိုဒုက္ခပေးမဲ့အကြံစီတွေရှိပါမလားလို့အဖေကပြန်ပြောတယ်ဦးလေးကြီးကလည်းဝင်ထောက်ခံတယ်ရှောင်ရွမ်းငငယ်ကလေးကအဖေနဲ့အမေကမင်းကိုအချစ်ဆုံးပဲဘသူကမင်းကိုဒုက္ခပေးသူတို့ကတော့ဘယ်တော့မှလုံးမှာမဟုတ်ဘူးဒီနာကမင်းကလေးတွေဆိုတာအိမ်အောင်စောစောကြကြတာလေမင်းဖေတို့ကပဲမင်းကိုအောင်မြင်မဲ့သူလို့ယုံကြည်ပြီးတက္ကသိုလ်အထိထားပေးခဲ့တာလို့သူကပြောတယ်မျိုးတွေကလည်းဝိုင်းပြီးထောက်ခံနေကြတော့ကျမရင်ထဲမှာတော့ခါတက်တက်ခံစားချက်တစ်ခုဖြစ်ပေါ်လာတယ်ကျမသူတို့ကိုဟိုတယ်ရဲ့မှန်ပတင်းပေါက်နာခေါ်သွားပြီးအဖေတို့ရဲ့အိမ်ရှိရာဘက်ကိုညွှန်ပြလိုက်တယ်ဒါကတော့မှန်တရားပါပဲလို့ကျမအေးအေးဆေးဆေးပြောလိုက်တယ်လူတိုင်းကပတင်းပေါက်ကနေအောက်ကိုငုံကြည့်လိုက်ကြတယ်တခြားသူတွေကတော့ဘာမှနားမလဲပဲရှောင်ရွမ်းမင်းတို့ဘာတွေထူးဆန်းတာတွေပြောနေကြတာလဲဒါကတာမန်အထက်20ရှိတဲ့တိုက်ခန်းပဲလေဘယ်မှာလဲအမှန်တရားဆိုတာလို့ဝိုင်းမေးကြတယ်ကျမသူတို့ကိုဟိုတယ်ရဲ့နောက်တစ်ဖက်သတင်းပေါက်စီခေါ်သွားပြီးထပ်ပြလိုက်တယ်အဲ့ဒီအခါမှာတော့လူတိုင်းရဲ့မျက်နှာတွေသွေးဆုပ်ဖြူရောကုန်ပြီးတလောကလုံးအံ့အားသင်ကတိတ်ဆိတ်သွားတော့တယ်ဦးလေးကြီးကတုံတုံရီရီနဲ့ဒါကြောင့်မင်းထက်20ကိုဘယ်တော့မှမရောက်နိုင်ခဲ့တာကိုလို့ရည်ရွယ်လိုက်တယ်ကျမအခုအမှန်တရားကိုတလောကလုံးသိအောင်ပြောဖို့အချိန်တန်ပြီလေဟိုတယ်ရဲ့အရှိဘက်ကကြည့်ရင်အဖေတို့ရဲ့တိုက်ခန်းကအထက်20ပဲမြင့်နေဒါပေမဲ့အနောက်ဘက်ကနေကြည့်လိုက်တဲ့အခါမှာတော့အဲ့ဒီတိုက်ကအောက်ဘက်ကိုနောက်ထပ်အထက်20ထပ်တိုးနေတာကိုတွေ့လိုက်ရတယ်စုစုပေါင်းထက်44ပထမထက်လို့ကျမထင်ရတဲ့နေရာကတကယ်တော့အထက်20မြောက်ဖြစ်နေတာပါတောင်ကုန်းပေါ်မှာစောက်ထားတဲ့အတွက်အရှိကကြည့်ရင်အထက်20လို့မှားယွင်းသွားစေနိုင်တာပေါ့ဦးလေးကြီးကပထမထက်နဲ့အထက်20ကပုံစံတူစောက်ထားတာပဲမနေ့ကရှောင်ရန်ကပထမထက်ကနေအထက်20ကိုဓာတ်လေကားနဲ့တက်ခဲ့ပေမဲ့ညလုံးထဲမှာတော့ပထမထက်ကိုပဲပြန်ရောက်နေတယ်လို့ထင်သွားတာပေါ့လို့ရှင်းပြတယ်လူတိုင်းကနားလည်သွားကြပြီးဒါဆိုရင်အဆောက်အဦရဲ့ဒီဇိုင်းကထူးဆန်းနေလို့ပါဒါပေမဲ့မင်းပြောတဲ့ဓာတ်လေကားကအပေါ်ကိုတက်နေတဲ့ခန်းစားချက်ကိုခန်းစားရတယ်လို့ပြောတယ်ဒါဆိုအပေါ်ထက်ကိုမတက်ပဲဘာလို့ဒီနေရာကိုပဲပြန်ရောက်နေတာလဲလို့ဝိုင်းပြောကြတယ်ကျမဘာမှပြန်မပြောပဲသူတို့ကိုဟိုတယ်ကမှန်ဓာတ်လေကားထဲခေါ်လာခဲ့တယ်ဒီဓာတ်လေကားကအပြင်ကမြင်ကွင်းတွေကိုတေချာကြည့်လို့ရအောင်အကုန်မှန်နဲ့လုပ်ထားတာလေသူတို့မျက်စိရှိမှတင်ကျမကပထမထက်ခလုတ်ကိုနှိပ်လိုက်တယ်ဓာတ်လေကားကဖြည်းဖြည်းချင်းဆင်းလာတာ39 38 39ဆိုပြီးကနန်းတွေကျလာတယ်အဲ့ဒီအချိန်မှာပဲတယောက်ကအော်ဟစ်လိုက်တာမဖြစ်နိုင်တာဓာတ်လေကားကအောက်ကိုဆင်းနေတာသိတာပေမဲ့ဘာလို့ငါစိတ်ထဲမှာအပေါ်ကိုတက်နေတယ်လို့ခံစားနေရတာလဲတဲ့နောက်တစ်ယောက်ကလည်းကျမလည်းအဲ့လိုပဲခံစားနေရတယ်တကယ်ကိုအပေါ်ကိုတက်နေတယ်လို့မျိုးလေးလံနဲ့ခံစားချက်ကြီးဖြစ်နေတာဒါပေမဲ့ဓာတ်လေကားကတကယ်ကြီးအောက်ကိုဆင်းနေတာလေလို့ပြောလာတယ်ကျမကတော့ပြုံးနေလိုက်တယ်ပြီးတော့အိတ်ထဲကနေမူးရစ်စေးအထုပ်လေးတစ်ထုပ်ထုတ်ပြလိုက်တယ်ဒါကဖေဖေနဲ့မေမေတို့အိမ်ကဓာတ်လေကားထဲမှာကျမတွေ့ခဲ့တာစစ်ဆေးကြည့်တော့ဒီဆေးကလူကိုအာယုံမားစေတဲ့အာနိသင်ရှိတယ်လို့ရှင်းပြလိုက်တယ်အခုရှင်တို့ခံစားနေရတဲ့ဓာတ်လေကားကအောက်ကိုဆင်းနေတာမှန်ပေမဲ့လူတိုင်းကအပေါ်တက်နေတယ်လို့ထင်နေတာဒီဆေးကြောင့်ပေါ့ကျမစကားကိုကြားတော့သူတို့တစ်ခုခုကိုတတိယသွားပုံနဲ့ဖေဖေနဲ့မေမေကိုမယုံနိုင်တယ်လို့လှည့်ကြည့်ကြတယ်ဒါဆိုမနေ့ကရှောင်ရန်ဓာတ်လေကားစီးတာတကယ်တော့အပေါ်တက်နေတာမဟုတ်ဘူးပေါ့လေလို့တယောက်ကရေရွတ်တယ်ဟုတ်တာပေါ့ဒီဆေးရဲ့အာနိသင်ကြောင့်အပေါ်တက်သွားတယ်ထင်ပေမဲ့ဓာတ်လေကားတကားပွင့်သွားတဲ့အခါအလင်းရောင်ကမိန်နေတော့မျက်စိနဲ့တေချာမမြင်
မြင်ရတော့ဘူးအဲ့ဒီမှာရှောင်ရွံဘလောက်ပဲစူးစမ်းပါစေတကားဖွင့်လိုက်တာနဲ့ပထမထပ်ကိုပဲပြန်ရောက်တယ်လို့ခံစားရအောင်ဖန်တီးခဲ့ကြတာလို့ကျမကဖော်ထုတ်လိုက်တယ်အဲ့ဒီအချိန်မှာဖေဖေနဲ့မေမေကတော့မျက်နှာပြက်ပြီးဘာတခွန်းမှမပြောနိုင်တော့ဘူးသူတို့ကကျမကိုတောင်းပန်တိုးရှိုးတဲ့နှလုံးတွေနဲ့ကြည့်နေပေမဲ့ကျမကတော့သူတို့ကိုတစ်ချက်ကလေးတောင်ပြန်မကြည့်ခဲ့ဘူးအိတ်ထဲက projector လေးတစ်ခုထုတ်ပြီးနေရန်ပေါ်ကိုပုံရိပ်တွေပြလိုက်တယ်အဲ့ဒါကဖေဖေတို့နေတဲ့ထက်ရဲ့ပုံစံတွေပဲအဲ့ဒီညကသူတို့ဒီနည်းနဲ့ကျမကိုအိမ်မပေးချင်လို့လိန်ခဲ့ကြတာလေကျမကအေးဆက်ဆက်ပြုံးရင်းဖေဖေနဲ့မေမေတကယ်တော့ရှင်တို့ကအထက်20မှာနေတာမဟုတ်ဘူးမလားလို့မေးလိုက်တယ်ရှင်တို့ကအထက်20တမှာနေပြီးတော့ဒီနည်းလမ်းတွေသုံးပြီးကျမကိုအထက်20ကိုဘယ်တော့မှမရောက်နိုင်တော့တယ်လို့မျိုးအထင်မှားအောင်လုပ်ခဲ့ကြတာရှင်တို့တကယ်ရက်ဆက်ကြတာပဲလို့ကျမပြောလိုက်တယ်ကျမစကားကိုကြားတော့ဖေဖေနဲ့မေမေကကျန်းပြင်ပေါ်ခွေးကြသွားပြီးအကိုကတော့ဒေါသတကြီးနဲ့ပြေးထွက်လာတယ်ဟုတ်တယ်ငါတို့အကုန်လုံးပေါင်းပြီးနင့်ကိုလိန်ခဲ့တာအဲ့ဒါဘာဖြစ်လဲနင်ကမိန်းကလေးပဲနောက်ဆုံးတော့လင်ရရင်သူများအိမ်ရောက်သွားမှာဘာလို့ဖေဖေတို့အိမ်ကိုယူချင်နေရတာလဲလို့သူကအော်ဟစ်တယ်သူကမကြခင်မင်္ဂလာဆောင်တော့မှာမို့ဒါကသူ့အတွက်ဖေဖေတို့ပြင်ပေးထားတဲ့အိမ်နဲ့လေအမှန်တရားကိုသိထားပြီးသားဖြစ်ပေမဲ့အကိုစီကဒီစကားတွေကိုကိုယ်တိုင်ကြားလိုက်ရတဲ့အခါရင်ထဲမှာတကယ်ပဲအနဲ့ထိုးတယ်လို့နာကျင်ရပါတယ်ငငယ်တုန်းကကျမကိုအချစ်ဆုံးចောင်းကြိုပို့လုပ်ပေးပြီးမွန်ကောင်းကောင်းကစားစရာကောင်းကောင်းဆိုကျမအတွက်ပဲထားပေးခဲ့တဲ့အကိုပေါ့ဒါပေမဲ့ဘယ်အချိန်ကစပြီးသူကကျမကိုရန်သူလိုကြည့်လာမှန်းမသိတော့ဘူးဒီနှစ်တွေအတွင်းမှာသူကဖေဖေတို့စီကနေပတ်စံတွေအများကြီးယူသွားခဲ့ပြီးအဲ့ဒါကြောင့်ဒီအိမ်ကိုကျမပဲရတင်တယ်လို့ထင်ခဲ့ပေမဲ့သူတို့ကတော့ကျမကိုအခွင့်အရေးတောင်မပေးခဲ့ကြဘူးဖေဖေကလည်းခါလေးကိုင်းပြီးရှောင်ရွံတို့ကတမင်လိန်တာမဟုတ်ပါဘူးနင်းအတွက်ကောင်းအောင်လုပ်ပါဒါပေမဲ့နင်းကိုအခြေအနေကနင်းနဲ့မတူဘူးလေနင်းအတွက်ကတော့နောင်ကြရင်နင်းရောက်ခမတွေကပေးမှာပဲဟာလို့ပြောလာတယ်အခုတော့နင်းကိုပဲတို့တွေကူညီပါရစေဦးလို့ဖေဖေကလေတန်တိုးတိုးနဲ့ပြောပြီးပါစက်ပိတ်သွားတယ်ကျမကမေမေဘက်လှည့်ကြည့်လိုက်တယ်ဖေဖေကတော့ယောက်ျားလေးမို့ကျမကိုနားမလည်နိုင်တာထားပါတော့မေမေကတော့အဲ့လိုမဟုတ်တော့ဘူးလို့ထင်ခဲ့တာမေမေလည်းအဲ့လိုပဲထင်တာလားလို့ကျမမေးလိုက်တယ်မေမေကတော့ကျမကိုမကြည့်ရဲပဲရှောင်ရွံရင်နင့်ကိုနဲ့မပြိုင်ပါနဲ့တော့သူကပြီးခဲ့တဲ့လကတင်အော်ရာအကြီးကြီးတစ်ခုရထားတာမကြခင်မန်နေဂျာဖြစ်တော့မှလေဒီအိမ်ကသူ့အတွက်ဆိုရင်းနှီးမြှုပ်နှံမှုပဲနင့်အတွက်ဆိုရင်တော့အရှုံးပဲပေါ့လို့ပြောတယ်သူတို့စကားကိုကြားတော့ကျမအားရပါရရေးလိုက်မိတယ်ပြီးတော့ဖုန်းထုတ်ပြီးလောက်ငယ်သားစီဖုန်းဆက်လိုက်တယ်ဟဲလို့ရှောင်ဝင်ပြီးခဲ့တဲ့လကငါ့ကိုစီပေးထားတဲ့အော်ရာကိုအခုပဲရက်ဆိုင်လိုက်နောက်ကိုလည်းသူ့ကိုဘလက်လက်သွင်းထားလိုက်ငါတို့ကုမ္ပဏီကသူနဲ့ဘယ်တော့မှအလုပ်မတွဲဘူးလို့ပြောလိုက်တယ်အကုန်လုံးကြောင်နေတော့မှပဲအကိုစီဖုန်းဝင်လာပြီးသူ့ထက်လူကြီးကရှောင်ကြံလင်းမင်းယူနေလားအဲ့ဒါငါတို့ရဲ့အကြီးဆုံးကလိုင်းရန်လေကုမ္ပဏီအတွက်ဘယ်လောက်ဆုံးရှုံးသွားလဲမင်းသိလားအခုချက်ချင်းပြန်လာပြီးဖြည့်ရှင်းမဖြည့်ရှင်းနိုင်ရင်တော့အလုပ်ကထွက်လိုက်တော့လို့အော်ဟစ်ပါတော့တယ်ဖုန်းကျသွားတဲ့အခါအကိုမျက်နှာကလူသေးလိုဖြူလျှော့သွားပြီးတစ်ခုခုပြောဖို့စူးစမ်းပေမဲ့ကျမကတော့ဘီယူမဆိုင်ပဲအပြင်ကိုထွက်လာခဲ့တယ်အတိတ်ရဲ့အရေးကြီးတွေထဲကနေရုံထွက်ပြီးနေအောင်ကြီးအောက်ကိုကျမရှောက်လန်းခဲ့ပါတော့တယ်